าจะมาบิชินฮัลโหลฮัลโหลเนบูเรถั่วไปอตาริซုပ်แปมาบุริบาถั่วละตุล่ะติมาบัวตนาเสียปินเนซัวเนี่ยลุซုပ်แปนาเวชิยหมอกจ้วยบาโกโกเมหมอกจ้วยบาฮัลโหลมาเลเมจินฮัลโหลชื่อซ้องเลยออกล่ะจ้ะมะม่าผิวเด้มะม่าผิวขอไปอ่ะมะล่ะมะม่าผิวอ่ะลิลิชุบไปอ่ะมะล่ะยังบิกินี่เวล่ะออกมามะม่าผิวอ่ะลิตะอ้าดิโอลิรู้ชื่อนี่แลมิก็เนี่ยน่ะกูคิดแล้วกูซုပ်เป็ดน่ะเว้ยตื่นแล้วปูดิเปลี่ยนถั่วละเปลี่ยนนี่ดอกชอกถั่วไอ้นี่ไร้มีบ้าถั่วเนี่ยนี่ไร้มีบ้ามึงนี่ไร้ถั่วเนี่ยถั่วเนี่ยไอ้อเปลี่ยนดันเนี่ยไอ้อ่ะปูดิเปลี่ยนถั่วละอ่ะปูดิอ่ะถั่วลูกอ่ะกုတ်แผ่แล้วก็อไหนมณีอะโลอะโลอะโลนี่ผิดไปซုပ်เป็ดเนี่ยแล้วหายีชูปะมั้ยยีชูปะบ่สรอกยีชูกันเว้ยล่ะมะม่าซวยเล็กกูยีฮะมะม่าผิวชูปะมั้ยแหละกูก็เป็นมะม่าผิวอ่ะยีชูปะกินโหลแหละชูปะมั้ยแหละโหดูล่ะยีชูจี้ลงไม่หมดเลยฮะโกโกมินจี้ต้นไปแหละชูปะมั้ยแหละมะม่าเอฮัลโหลအကူကလေဟိုအင်ဂျယ်လူရှင်လေးကပေါ့နော်အင်ဂျယ်လူရှင်လေးကနည်းနည်းလေးပြစ်တယ်လို့ပြောတယ်ပေါ့နော်ဘီကနီဝယ်ပေးဘီကနီဝယ်ပေးပြီးွားလို့ရှိရင်ဖောင်တာကိုဘီချ်လိုက်ပို့ခိုင်းကြမယ်မမခိုင်းအဆင်ပြေလားနေ့စဉ်ပြောတဲ့ဟာတာတစ်ခုပြောပေးပါနေ့စဉ်ပြောတဲ့ဟာတာဟာတာနေ့စဉ်တော့မဟုတ်နေ့တိုင်းကပြောချင်တယ်လို့စိတ်ကူးပေါက်တယ်လို့ပြောနေတာဆိုတော့လေသိရမလားဟိုအရင်တည်းကလည်းအရင်မျက်နှာပြောင်းနေတယ်ပါတယ်ပေါ့နော်โอ้ไอ้โหลพยุตทุกข์ญาณนี่แหละตะอ้าถั่วเตบ่เนาะเออหว่าเลยโหเบรีละกုံนี่จะมาสรุปเมียนๆนี่เราเปียวไปตามหว่าပြောขึ้นน่ะရှင်ပြောเนาะပြောขึ้นน่ะရှင်ပြောပါလွတ်လွတ်ဟောအခုကအိန္ဒိယလူရှင်လေးကပြောရလို့ရှင်တော့ညီမတို့အရင်တည်းကအမြဲတမ်းသုံးနေတဲ့လူရှင်ထိုက်မျိုးเนี่ยမတူဘယ်လိုမတူလဲဆိုတော့အင်ဂျယ်ကပြစ်တယ်ကြည့်တယ်ပေါ့နော်အဲ့လိုကြည့်တဲ့ဘက်ကိုရှောက်တယ်ရောက်တဲ့အခါကျတော့တချို့ကကျတော့ညီမလေးရီထွေဟယ်လိုအဲအဲ့လိုကြည့်တဲ့အခါကျတော့တချို့တွေကကျတော့အဆင်မပြေဘူးပေါ့နော်အဆင်မပြေဆိုတာသူကဟိုအမလည်းအရင်ထဲကလူရှင်းပေါင်းဆောင်တုံးမှုတယ်တုံးမှုတဲ့အခါကျတော့နည်းနည်းလေးစပြီးအင်ဂျယ်ကိုစတုံးတဲ့အချိန်မှာလည်းအမအတွက်အဲ့ဒါတွေကနည်းနည်းလေးဟိုအခက်ခဲဖြစ်တယ်ပေါ့နော်အခက်ခဲဖြစ်တယ်ဆိုတာဟိုလွယ်လွယ်ကူဆွဲလို့မရတဲ့လူမျိုးဘာညာပေါ့နော်အဲအဲ့လိုမျိုးလေးခံစားရအမှန်တော့မဟုတ်ဘူးအမတို့ကဒီတခြားနည်းနည်းလေးကျဲတဲ့ဟိုမျက်နှာအတွက်လိမ့်နေဟာနဲ့ body အတွက်လိမ့်နေ style ချင်ဟာနည်းနည်းလေးကွဲတဲ့အခါကျတော့အဲ့ body အတွက်ဆိုလို့ရှိကျဲတာများတယ်ကွာကျဲတာများတဲ့အခါကျတော့အဲ့လိုနည်းနည်းလေးအဆင်မပြေဘူးဆိုတဲ့အပိုင်းလေးရှိရပေါ့နော်အဲရှိရဆိုဒါပေမဲ့အမားတို့ကလည်းဘယ်လိုလုပ်ချင်လဲဆိုတော့တကယ်ကတော့အမားတို့ဒီ angel illusion ကိုတခြားဟာလေးကျေစုပါမနှစ်ခြားရောလိုက်ဟိုပေါ့နော်နည်းနည်းလေးကျဲအောင်လုပ်လိုက်ပြီးဘူးကြီးကြီးနဲ့ဈေးကြီးကြီးထိုက်ယူလို့ရတယ်ဒါပေမဲ့မလုပ်ချင်ဘူးအမားတို့ angel ကငကိုတဲ့ဟာဟို face price လေးနဲ့လူတိုင်းသုံးနိုင်တဲ့ face price လေးနဲ့ဒီဟာလေးကိုလူတိုင်းဟိုတက်တာနဲ့လည်းသုံးနိုင်တယ်နောက်တော့တကယ်လဲ quality အပြည့်အဝကိုပေးစီပေးချင်တယ်ပေါ့နော်တဘူးဆိုတာနဲ့တဘူးနှစ်နေအောင်သုံးရတဲ့ဟာမျိုးအမတို့ကပေးချင်တာအဲဥမာဆိုရင်အမတို့ဒီပေါ့နော်ဒီတဘူးပေါ့ဒါဒီဟာလေးကကြည့်လိုက်ရင်တသေးလေးလို့ပဲတသေးလေးကိုပဲအမတို့ဒါလူရှင်တဘူးကို8000ပေါ့နော်8000လို့ပြောတဲ့အချိန်မှာအဲလူတွေကပြောဟာနင်းဟာလေးကတသေးလေးပါလားပေါ့နော်တသေးလေးပါလားပေါ့အကုန်နေကောင်းတယ်ဟုတ်ကောင်းပြီတက်တာနဲ့ရှောက်သွားတယ်ဟုတ်မိဟာလေးကတသေးလေးပါလားလို့ဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ဟို scrap ဆိုလို့ရှိရင်လေလူတိုင်းသိရယ်ပေါ့နော်အမားတို့ဒီဟို scrap တဘူးဆိုလို့ရှိရင်6000အဲ့6000ကလေ3လလောက်သုံးလို့ရတယ်အရန်ကိုနည်းနည်းဆိုတာနဲ့ကိုတိတာတဲ့ effect ကိုလုံးဝပေးတယ်ပေါ့နော်ကြည့်လိုက်ရင်ဘူးကတသေးလေးလို့ပဲ scrap ဘူးဆိုလို့ရှိရင်အမားတို့ဒီဘူးထက်နည်းနည်းလေးပဲမြင့်တယ်ဒီလောက်ကလေးပဲမြင့်မယ်ပေါ့နော်အဲ့လောက်ပဲရှိမယ်အဲ့လိုမျိုးပေးထားတာကွာအဲ့တော့ lotion ဆိုလို့ရှိရင်ဒါကအဲ့ဒီဟာအတူတူပဲဆိုတာကဒါproduct မထုတ်ခင်မှာအမကို founder အများနဲ့ simple တဘူးပို့တယ်ပေါ့နော် simple တဘူးပို့တယ်ဘာဖြစ်လို့လဲဆိုတော့အမအရန်ကြီးများလို့ကြီးများလို့ဆိုတာတခြားမဟုတ်အဲ့လိုမျိုးပေါ့နော်ဟို
ก็ด่าว่าพี่ก็ว่ายังวิพันตัวเลยวิพันตัวเลยค่ะสุดแล้วไอ้ลูกอันนั้นไม่ใจผู้รู้ตีเลยนะให้อันนั้นอย่าพูดพี่นี่นะรู้โอ้พี่โอ้เล่นนายเลยรู้เขารู้พี่เด็ดที่รู้พี่เด็ดที่บอลเนาะตีมาไอ้ลูกมีเรื่องเชียร์โอ้ก็ทุกเดย์แฮนด์สปรีดออกมาโอ้ไอ้มาอยากจะเอาสิ่งนี้เราคองซาละฮะไอ้ลูกยังไม่ใจผู้ค่ะไอ้ลูกอย่าพูดพี่นี่เลยที่นั่นอย่าพูดเนี่ยอย่าต้องมีงานละกับไอ้ลูกไอ้ลูกมีเรื่องบอลเนาะยังสีซาจังโอ้โปรดให้เราไม่ทุกเดย์ผู้โปรดให้ทุกเดย์เราลงมาวันนั้นมาเปล่าทำไมเอ็นจีนฮัลโหลโอ้ประเทศเราว่าเราไม่ป่าวทำไมประเทศวิพันธ์เราอย่างชาจอยอย่างสิ่งใดๆดูบ้างเนาะเออถ้าก็ไอเราที่มาถ้าที่ลงมือปีไปไอเย็นน้องเรามาเราที่บุรีเย็นน้องเราที่บุรีทำไมมาเรากู้เชิงอาผู้คนแค่แค่เลยสิ่งเดียวเราจะคุยจังเราเอ็นจีลูชันเลยอะปีเดียวตัวจำลุนไม่ยากเลยฮะก็เส้นมาปีอุลุเปลี่ยนหลายหายสิ่งบ้างเนาะไอตัวจำเนี่ยมาเราที่บุรีเปลี่ยนหลายเดียวไอบุรีเนี่ยมาช่วงนี้เทปีท่าเลยผู้พองเนี่ยโลลาเลยที่มาส่งเลยเทปีท่าเลยไอ้อันนี้เนี่ยก็ลอบีเล่นนู่นอย่างเลยกว่าเราเล่นเนี่ยกิสโตร์อะที่ละแม่อะไรเลยโอ้ถ้าคุณเจ้าเองเนี่ยมันรู้ knowledge เลยที่คุณเนี่ยเปล่า natural product ที่ท่าเลยเล่นเนี่ยมันไหนด่ากางตรงไปเล่นเนี่ยมันไหนด่ากางตรงไปพับเพื่อนเลยสอเล่นตีอะพลาวไปซีท่าเลยไปเปลี่ยนในภาษาไอ้เล่นมาก็มาแต่งหูมันเนี่ยอะไรปูดีสิไอ้ลูกอันนี้เปล่า natural product ที่เล่นเนี่ยไหนรู้สิ product มาตัวเปลี่ยนสิเจ็ดสี่เดียบอกนะเจ็ดสี่เดียบมันรู้แล้วไอ้เด็กมูรู้ป่ะเรื่องน้อยไอ้ที่หาเงินหนาวเล่นเนี่ยหาสุดปุ๊ดที่ท่าเลยกว่าบริเล่นหนาป่ะเนี่ยเราเน้นเนื้อเลยโอ้ยากเลยสุดไปไหมเงินหนาเล่นเนี่ยหาสุดเช่นที่ท่าเลยพอพี่เราเลยสอไอ้ที่หาการนี้พี่เราเงินหนามามันรู้แล้วไอ้เด็กโซโจริว่าฉันชอบตาเราพาเราหารู้บอกนะไอ้ลูกมีน้ำพิจารณาไอ้ลูกโซโจริที่พิจารณาเด็ดไอ้ท่าเราเนี่ยชอบเราเด็ดไอ้กองลงมาเราเล่นเนี่ยมันในผู้ตัวก็เนี่ยชอบเราเด็ดไปพี่พาไปพี่ไปบอกนะโอ้ดีโลจูมาหอบไปเนี่ยก็รอว่าไอ้หามอยู่ดีกองลงมาเราเล่นเนี่ยมันในดาวกลางทรงไปไอ้ลาจังมันรู้ไอ้โปรเด็ดกองลงมาทรงเลยไปไอ้เออมาก็เนี่ยเจอจีน่าท่าก็เราต้องคุยกันเนาะเอ็นเจอร์บรอดเดอร์ดีลูชันโอมาโอ้ทำไม่จ้าได้สิเออโอ้คลีเป้ยูอาซาตงลูยานเลยสุรามิลูสิเออปนอ่ะพี่ว่าเองกันมีกันลงว่ามาเปล่าก็มีกันลงว่ามาเปล่าลูพี่ลูยานเลยเลเวอร์ปนอ่ะนัทรีตีแต่พี่เดอตัวจำลูมวยก้าซาคลีอันนี้ซาตงลูยานเลยถ้าเป็นแม่ก็เสียที่มาลงว่ามาโตจิมบูโอ้คลีโอคลีบรอดเดอร์ไปโตไม่สุรุชิมาโตมาเนี่ยยามาเลยอามารูเอเจนต์นี่กูทายกูการที่คลีเดียวโตท่าได้สิบาทเออโอ้ทำไมอามารูอะไรหูproduct ကိုလည်း cover UV safety အောင်ပြောထားတဲ့အတွက်ကြောင့်မှုလို့ဒီအောင်အမားတို့ရောဈေးကွက်မှာ marketing တစ်ခုအနေနဲ့တော့မကျင်ညာဘူးမကျင်ညာဘူးဘာလို့လဲဆိုတော့ဟိုအမားတို့ product ကိုဒီပြောလာမယ်တိုက်ခိုက်လာမယ်ဟာမျိုးလက်မခံနိုင်ဘူးပေါ့နော်အဲ့လိုမျိုးဖြစ်မှာဆိုတော့ cover ပြန်ယူထားတဲ့အတွက်ကြောင့်အမားတို့အဲ့ဒါကိုမပြောဘူးအဲ့အတွက်ကြောင့်အမားတို့တွေဒီ angel product အကုန်လုံးကိုအသက်နှစ်နှစ်ကနေစတုံးလို့ရတယ်လို့အမားတို့တရားဝင်ပြောတယ်เตยวนပြောတယ်ဒါပေမဲ့အမားသမီးတွေကအသက်နှစ်နှစ်မတိုင်ခင်ကတည်းကအကုန်လုံးဒီ product တွေတုံးတယ်ဒါတော့အမှန်တမ်းပြောပြရပါတော့เนาะအဲ့ product တုံးနေတာ scrap angel scrap ဆိုတာ scrap ဆိုတာတော့လူတိုင်းသိရလူကြီးပဲတုံးတယ်လို့သိရเนาะလူကြီးတွေပဲတုံးတယ်လို့သိရเนาะအမသမီးတွေအကုန်လုံးအဲ့ scrap ကိုတုံးတယ် scrap တွေအကုန်တုံးတယ်အဲ့ဆိုတော့ခလေးရကြတော့လေဒူးခေါင်းကြီးထောက်ပြီးသွားတာတို့ sport တာတို့ဘာလို့ခြေထောက်ဒူးတွေခြေထောက်ဒီကလေခြေချောင်းဒီလိုတွေဆိုမဲနေတာလေအဲ့လိုဟာလေးတို့အဲ့ scrap နေနေတိုက်ပြီးလိုက်တဲ့ခါကျရင်ဖွေးသွားတယ်ဖွေးသွားတယ်တော့ natural ဖြစ်တဲ့အတွက်ကြောင့်မဆိုင်ရဖမရှိပြီးပါအမ angel lotion ပြန်လိမ့်နေပေါ့နော်ဒါကအမကဒီ angel ရဲ့ဟိုဝါလေးကိုပြောပေးရအဲ့တော့အသက်ဘလောက်ကစတုံးလို့ရတဲ့ဟာအမတို့ကတော့တည့်ရဝင်နှစ်နှစ်လို့ပြောတယ်ဒါပေမဲ့ကိုယ့်ရဲ့ဟိုတုံးချင်တဲ့ level နဲ့ကိုယ့်ကလေးရဲ့အနေထားပေါ်မူတည်ပြီးတော့တုံးပါအမကတော့တုံးတယ်ဘာမှမဖြစ်ဘူးဒါကတော့အမအနေထားကိုပြောပြတာပေါ့နော်ကျန်တဲ့လူအနေထားအမမပြောဘူးအမတို့ agent အကုန်လုံးကတော့တုံးတယ်ဒါကတော့အမှန်တိုင်းပြောပါဘာလို့ဆိုတော့အမတို့ angel agent တွေကအရန်ချစ်ဖို့ကောင်းတယ်ဘာလို့ချစ်ဖို့ကောင်းလဲဆိုတော့ဟို product တစ်ခုကိုသူတို့ကတကယ်လေအမားတို့အင်ဂျယ်တို့စမ်းတုံးကြည့်ရဲကြိုက်တယ်ယုံကြည်ရဲအဲ့လိုယုံကြည်ပြီးတုံးတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ရဲ့ဟိုကလေးလေးတွေကိုဘောပဲပေါ့နော်သူတို့တုံးပေးရဲ့အခါမှာလည်းယုံကြည်မှုရှိအမားကိုယ်တိုင်ဆိုလည်းအမားကလေးအကုန်တုံးနေအောင်အခုဆိုလို့ရှိရင်အရင်ကဆိုအမား product တွေကိုအမားယောက်ျားလိုက်မတော့သိရမလားအခုမရတော့အခုဘလို့မှတားလို့မရတော့ကို product တွေကိုဘာမျှဝေတုံးဆွဲတာလည်းမဟုတ်တော့သူကြည့်တုံးတယ်ကိုမတော့အောင်အဲ့လိုဖြစ်နေပြီသိရမလားညီမလေးတဲ့မန်းလေးကဘာမှဝင်မမဟွာမန်းလေးကဘယ်ပစ္စည်းလေးလိုချင်တာလဲရှမ်ပူလားဘယ်ဟာလဲတစ်ချက်ပြောပြီးနော်မန်းလေးအေဂျင့်လေးလည်းရှိရဲရှိရဲဆိုတော့မမညီမကိုပြီးွားလို့ရှင် CB လေးမှာတစ်ချက်ဘာပစ္စည်းလေးလိုချင်လဲဆိုတာလေးပြောပြီးညီမအဲ့ဒီနီးစပ်ရာအေဂျင့်လေးကိုညွှန်ပေးမယ်ဘာလို့ဆိုဟိုအမတို့တချို့အေဂျင့်လေးတွေကမဆွဲတစ်ဖက်ပဲရောက်နေဘယ်ရောက်လို့တော့ဘာဖြစ်လို့လဲလို့ဘာဖြစ်နေလဲ
อ๋อเหมียวกะลามาတော့လူရှင်ရှိရယ်လူရှင်ကတော့အရင်ဘူးဟောင်းလေးပဲရှိအောင်မယ်เหมียวกะลาအမရှိမှာကအမဘာလို့လဲဆိုတော့ဟိုဘူးတစ်ခါအမတို့ညီမတို့ဒီလဇန်းလောက်ကမှထွက်တာပြီးခဲ့တဲ့လာမှာအမယူထားတာဆိုတော့ဘူးဟောင်းလေးရောရှိရယ်ပေါ့နော်ဟိုမန်းဘာလို့ဆိုတော့အေဂျင့်တွေကကြာတော့သူတို့အားတန်ရယူရောင်းတာအမတို့ဒီအင်ဂျယ်မာကရှမ်းဘူးထွက်တယ်ကွန်ဒီရှင်နာစီရမ်ဟဲနဲ့ပတ်သက်တဲ့စီးပြီးအကုန်ထွက်တယ်ပေါ့နော်နောက်ပိုင်းမှာလည်းဟဲကုတ်တွေဘာတွေထွက်လာမှာမျိုးလည်းရှိတယ်နက်နာမပေါ်ဘူးမာကြီးအကုန်လုံးပေါ်တယ်လင်းနေဖုန်းဆောင်တာနေမှာပေါ့ထွက်ပြီးပြန်ဝင်လာခဲ့အဲ့လိုမျိုးဆိုတော့ဟိုဟမ်အဲ့လိုမျိုးဆိုတဲ့အခါကျတော့ဒီနောက်တော့အဲ့လို body နဲ့ပတ်သက်တာဆိုရင် body skin care နဲ့ပတ်သက်တာဆိုလို့ရှိရင် scrub ရှိမယ် lotion ရှိမယ်ပေါ့နော်အဲ့လိုမျိုးလေးရှိအခါအေဂျင့်လေးရကြသူတို့အားတန်ရအောင်ရောင်းတယ်ရောင်းတဲ့အခါကျတော့တချို့ကျတော့ shampoo နဲ့ serum ပဲရောင်းတယ်ပေါ့နော်တချို့ကျတော့ conditioner လေးပါရောင်းတယ်တချို့ကျတော့ lotion ပဲရောင်းတယ် shampoo လေးပါဘာမှမရောင်းအဲ့လိုမျိုးလေးတွေရှိအောင်မလို့ဘာဖြစ်စီလေးလိုချင်တယ်ဆိုတာကိုပြောပေးလို့ရှိရင်ညီမတို့ကဒီဘက်က season ပေးရတာပို့အဆင်ပြေရယ်ပေါ့နော်အဲ့လိုလေးပါတကယ်လို့သူတို့ရှိမှအမ lotion လေးလိုချင်တယ်သူတို့ရှိမှမရှိဘူးဆိုလို့ရှိရင်ညီမကဒီဘက်ကနေပြီးတော့ဟို Royal တို့ဘာတို့နဲ့အိမ်ရောင်လေးပြန်ပို့ပေးလို့လည်းရတယ်အဲ့လိုမျိုးလေးလေးချင်အဲအားကြောင့်မလို့အမလိုချင်တဲ့ပစ္စည်းလေးကိုတော့ပြောပေးပါတော့။ဟောခုနကပြောင်းနေ။ဟောလူရှင်ညီမလေးမမဟုတ်ပြီမမညီမအဲ့ဒါလေးကိုမန်းလေးအေးချမ်းလေးတို့ညီမတစ်ချက်ပြန်မေးပေးမယ်။မန်းလေးမှာလူရှင်ဘယ်သူရှိမှရှိလဲဆိုတာလေးကိုပေါ့နော်။အဲဘူးဟောင်းလေးတော့အကုန်လုံးရှိအောင်မယ်။ဘူးဟောင်းလေးရှိအောင်မယ်။ဒါပေမဲ့အကုန်လုံးဘူးဟောင်းဆိုပေမဲ့အကုန်အတူတူပဲ။အာနိတင်အကုန်အတူတူပဲပေါ့နော်။အာနိတင်အကုန်အတူတူပဲ။မမခိုင်ဟိုကလူရှင်းရောက်ပြီလားမမမိကောက်ရှိမှာကမမမိကောက်ကပြီးခဲ့တဲ့ဟိုကတော့ shampoo နဲ့ comb ယူထားတရားလားလို့เนาะအဲ့ဒါလေးပြီးတော့မှညီမတို့ဟိုကထဲမှာ team ထဲမှာတစ်ချက်ပြောမယ်เนาะဘယ်သူရှိမှရှိနေလေတစ်ချက်ကောက်ပြီးတော့အဲ့မမကိုပြောပေးရအောင်လို့လေအဲ့တော့လူရှင်းလေးကို၃နည်းလေးကိုညီမပြောပြမယ်ပြောပြမယ်ဆိုတာကအဲ့တော့ခုနကညီမပြောလို့ပဲဒီလူရှင်းကပြစ်တယ်အဲ့တော့ဘာလို့လဲဆိုတော့ညနာလင်းလို့လည်းအဆင်ပြေတယ်မင်းလာလဲလို့ဆိုရယ်နော်ဒီလူရှင်းထဲမှာပါတဲ့ဟာ natural product တွေကြီးပဲဒီထဲမှာလည်းပါတဲ့ပစ္စည်းအကုန်လုံးရှင်းထားတယ်အဲ့ဒီထဲမှာမှအမကရှိဖတ်တာလေးကိုတော့အမအရန်ကြိုက်တယ်အဲ့ရှိဖတ်တာကဟိုအခုနောက်ပိုင်းဆိုလို့ရှိရင်လူရှင်းတော်တော်များများမှထည့်လာပြီပေါ့နော်ထည့်လာပြီဒါပေမဲ့အဲ့ရှိဖတ်တာကသူ့ရဲ့အာနိသင်္မာကိုက SPF ပါနေတာသူ့ရဲ့အာနိသင်္မာ SPF ပါနောက်တစ်ခွာကျတော့လေအသားရည်အရန်၆ကပ်ပြီးကွဲအပ်နေတဲ့အသားရည်ကိုတော့အဲ့ရှိဖတ်တာကြီးပဲလိမ့်လို့ရှိရင်လုံးဝဆိုပြေပြီးတော့လေ smooth ဖြစ်သွားတဲ့အသားရည်ဖြစ်ကိုရတယ်အဲ့ရှိဖတ်တာအရန်ကောင်းတယ်ပေါ့နော်ရေထဲတွေပါလေဖြည့်ပေးတယ်အဲ့လိုမျိုးမဟုတ်လို့အမတို့ကဒီထဲမှာတော့အဲ့ဒီအင်ဂျယ်ထဲမှာဒီပါတဲ့ဟာရတော့အများကြီးဆိုပေမဲ့ဒီဟို extra avocado wine တို့ virgin wine တို့အဲ့ဒါကြီးအကုန်လုံးကတော့အကုန်လုံးတည်ပြီးသားပေါ့နော်အဲ့တော့ရှိဖက်တာလေးကတော့ Google မှာရှာကြည့် before and after ရှိဖက်တာဆိုပြီးရှာကြည့်တိုက်လို့ရှိရင်သူ့ရဲ့အဲ့ဒီပြောင်းလဲလာမှုတွေအကုန်လုံးမြင်ရတယ်ပေါ့တွေ့ရတယ်ပေါ့နော်ဒါကဟိုရှာကြည့်လို့ရတဲ့ဟာအပိုင်းလေးကိုပြောပြတာအဲ့ခါကျတော့ပြန်တဲ့ဟာဗီတာမင် E တို့ B3 တို့ပါတယ်ဒါအမခဏခဏတင်နေလို့ပြောင်းလဲမှုတွေကတော့အကုန်လုံးမြင်ထားပြီးတော့ဖြစ်တဲ့အတွက်ကြောင့်မလို့ effect ကိုမပြောတော့ဘူးအခု3နည်းလေးကိုပြောပေးမယ်ပေါ့3နည်းနဲ့အခု Asian Lotion လေးကပြစ်တယ်လို့ပြောနေရတာဒီဟာကဒါဒီဟာကိုအမဒါနော်တူတူခရင်သွားနေလို့သွားတယ်မျက်နှာထိလိမ့်လို့ရတယ်အဲ့တော့အခုတချို့ကကြတော့အဲ့ Asian Lotion ကိုမျက်နှာထိလိမ့်လို့ရလို့ကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ခရီးသွားလို့ရှိရင်မျက်နှာလိမ့်တာတက်တက်ဟိုလူရှင်းတက်တက်ယူလို့ယူစရာမလိုတော့ဘူးဆိုတဲ့သဘောပေါ့နော်ညာဘက်နေနေညီမမနဲ့ကိုအပြင်ထွက်လို့ရှင်လဲလိမ့်နေပေါ့နော်ညာညီမအခုခုနဟိုညနာညာဘက်ဆိုရင်အများကြီးညနာတက်လို့ရှင်တော့ double cleansing ကတော့လုပ်တယ်နှစ်ထပ်ပေါ့နော်နှစ်ထပ်ပေါ့ဟုတ်ကျေးဇူးပါမမညီမပြန်ပြောပေးမယ်နော်ဟုတ်ဟုတ်တယ်အသားဆိုတဲ့double cleansing ကတော့အများအားလုပ်ပါဘာဖြစ်လို့လဲဆိုတော့ညီမတို့မျက်နှာရတနေကုန်သွားထလာထတာတွေအိမ်မှာပဲနေနေအပြင်မဲ့သွားသွားပေါ့နော်ပတ်ဝန်းကျင်ရဲ့လေဓူးတို့ဖုန်လို့ရှိတယ်အဲ့ဒီဟာတွေကအဲ့ဒီဟာတွေကမျက်နှာတစ်ထက်သေးတက်လို့လုံးဝမပြောင်းလုံးဝမပြောင်းကိုအခု double cleansing လုပ်နေတဲ့ဟာတော့မှအခုအပြင်နေထွက်တော့အဲ့လိုမျိုးနေရောင်တို့ဖုန်တို့နဲ့ထိပြီးအခုဒီအဲ့ဒီဒီလနဲ့မှလည်းအဲ့ဒါထွက်လာတဲ့ဟာတွေအဲ့လိုမျိုးนโกเนี่ยก็อตายอ่ะไอ้อึทิไข่ใต้ไม่คันอ๋ออ่ะเดี๋ยวเปลี่ยนใต้ไม่ถั่วตาเลยป่ะเลยป่ะเนาะอกูก็တော့อกูก็တော့ติแต่ไอ้ใต้มั้ยเจซุရှင်อ่ะไม่ถั่วไหนเนาะโกจีถั่วเนี่ยတော့ดิอตาเลยแหละสุบเลยだแม้ไอ้ถั่วเตป่ะเนาะคุณน่ะหาแท้สายงลงว่าไม่เล้งหาแท้สายงติตายติตายจีไล่เนาะอ่ะแน่นานเล้งรู้ยายไอ้แล้วเล็บโกเล้งเนี่ยอาคาจายบอดี้เล้งเนี่ยอาคาจายเนี่ยเนเน่เล่ปิดเลยสุดแล้วอาคาจาတော့ညီမကညီမလုတ်တဲ့หาလေးပြောပြမယ်အဲဒီထဲမှာတချို့ညီမတို့အေဂျင့်တွေကတော့ဘလို့လုပ်လဲဆိုတော့ရေချိုးပြီးသွားရင်ခန္ဓာကိုယ်မှာရေဆိုးနေရမလားရေဆိုးမျက်နှာပါဆိုတာတကယ်ဆိုးနေတာအဲ